ါပါရှင်။ဝမ်းချင်နေရဲ့ကျန်းမာရေးနဲ့အလှပရေးရာကဏ္ဍကနေပြီးတော့ကြိုဆိုပါရစေ။ဒီတစ်ပတ်မှာတော့ခေါင်းတချမ်းကိုက်တဲ့ဝေဒနာအကြီးကျယ်ခံစားရသူတွေအတွက်ဝေဒနာသက်သာစေဖို့ဘလို့အစားအသောက်တွေစားသုံးသင့်တယ်ဆိုရဲဘူတုဒရဝယ်အကြောင်းအရာကိုမျှဝေသွားမှာဖြစ်ပါတယ်။မိုင်ဂရိတ်လို့ခေါ်တဲ့ခေါင်းတချမ်းကိုက်တဲ့ဝေဒနာဟာအကျွင်းမဲ့ပျောက်ကင်းတဲ့ယောဂမျိုးတော့မဟုတ်ပါဘူး။ခေါင်းတချမ်းကိုက်ခြင်းဆိုရဲအတိုင်းဥကောင်းတဝိုက်မှာပဲစိုးရတဲ့ခေါင်းကိုက်ဝေဒနာတရက်ကိုဇက်တိုက်ခံစားရတာဖြစ်ပြီးတော့အနည်းဆုံး2နာရီကနေအများဆုံး82နာရီအထိဝေဒနာခံစားရလေရှိပါတယ်။ခေါင်းတချမ်းကိုက်ပြီးဆိုရင်သူနဲ့ဆက်ဆက်ပြီးတော့ပြုတ်အန်တာအလင်းအတန်နဲ့အနံ့တွေကိုမခံစားနိုင်တာတွေဇက်တိုက်ဖြစ်လေရှိပါတယ်။ဒီနေ့အထိခေါင်းတချမ်းကိုက်တဲ့ဝေဒနာကိုကုသတဲ့ကုထုံးရဲလို့မရှိသေးပေမဲ့အစာအသောက်အနေထိုင်နဲ့ဒီယောဂါကိုတတ်တာအောင်ကုသနိုင်ပါတယ်။မိုင်ဂရိန်းဖြစ်တာကိုတတ်တာစီမဲ့အစာအသောက်10မျိုးရှိပါတယ်။နံပါတ်1ကတော့အတုပ်ဖြစ်ပါတယ်။အမြင့်တန်းတဲ့ရေဓာတ်ကျွေဝတဲ့ကော်ဖီ၊မုန်ညင်းဆက်လက်စားတဲ့အတုပ်တွေကိုခေါင်းတချမ်းကိုက်တဲ့သူတွေအတွက်ဓာတ်ဆာအနေနဲ့သုံးဆောင်တဲ့အစာအသောက်တွေဖြစ်ပါတယ်။နံပါတ်2ကတော့ကော်ဖီဖြစ်ပါတယ်။ခေါင်းကိုက်တဲ့သူတွေအတွက်ကော်ဖီဟာအတော်လေးကိုအသုံးတည်လာပါတယ်။ကဖိန်းဓာတ်ဟာသွေးကြောအရွယ်စားကိုလျှော့ချပေးနိုင်တာကြောင့်ကော်ဖီခါခါတစ်ခွက်ဟာစိုးရတဲ့ခေါင်းကိုက်ဝေဒနာကိုတတ်တာစေမှာပါ။ရာသီဥတုကြောင့်ခေါင်းကိုက်တာမျိုးဆိုရင်တော့ကော်ဖီဟာခေါင်းကိုက်ဝေဒနာအတွက်အသင့်တော်ဆုံးလို့ပြောနိုင်ပါတယ်။နံပါတ်3ကတော့ငပြောသီးဖြစ်ပါတယ်။ခေါင်းထဲမှာထိုးကိုက်နေပြီဆိုရင်တော့ငပြောသီးကိုစားပေးသင့်ပါတယ်။မက္ကနီဆီယံကျွေဝတဲ့ငပြောသီးဟာသွေးကြောတွေတင်းပြီးခေါင်းကိုက်တာကိုတတ်တာစေမှာပါ။အိုတန်ဆီယံဓာတ်ပါဝင်မှုမြင့်မားတဲ့ငပြောသီးဟာခန္ဓာကိုယ်အတွင်းကအရေဓာတ်တည်ငြိမ်မှုအတွက်မရှိမဖြစ်ဓာတ်သဘာဝဖြစ်ပြီးဒီတဲ့သဘာဝကြောင့်ပဲငပြောသည့်ကိုခေါင်းကိုက်တဲ့သူတွေအတွက်စားပေးသင့်ပါတယ်လို့ပြောချင်ပါတယ်။နံပါတ်4ကတော့ရှူရှူရှင်းရှင်းအစားအစာတွေဖြစ်ပါတယ်။ငရုတ်တီပူဆက်ဆက်ဟာခေါင်းထဲတင်းကျပ်နေရာတွေကိုတိတိတသာလျော့ပါအောင်ကူညီနိုင်ပါတယ်။ဖိအားကိုလျှော့ချပေးနိုင်ပြီးသွေးကြောနေရံတွေတတ်တာစီလို့ခေါင်းကိုက်ဝေဒနာတတ်တာစီမှာပါ။နံပါတ်5ကတော့ပါမုတ်ဖြစ်ပါတယ်။ခေါင်းကိုက်ဝေဒနာခံစားနေရသူတွေဟာပါမုတ်ကျန်းကိုစားပေးသင့်ပါတယ်။ပါမုတ်ဖြူထက်ဆိုင်ရင်ကာဘိုဟိုက်ဒရိတ်ပိုနည်းတဲ့ပါမုတ်ညူတွေကိုစားပေးသင့်ပါတယ်။ကိုယ်ကာယစွမ်းအင်လည်းတက်လာစေသလိုခေါင်းကိုက်နေပြီဆိုရင်ထောပတ်နည်းနည်းတုပ်ပြီးစားလိုက်မယ်ဆိုရင်ပို့ပြီးတော့တက်တရာရမှာပါ။နံပါတ်6ကတော့အာလူးဖြစ်ပါတယ်။အာလူးကိုအခွမခွာပဲစားပေးခြင်းကလည်းခေါင်းကိုက်ခြင်းအတွက်အကောင်းဆုံးဓာတ်စာလို့ပြောနိုင်ပါတယ်။အာလူးခွန်ဟာပိုတက်ဆီယမ်ဓာတ်ပြည့်ဝတာကြောင့်ခေါင်းကိုက်ဝေဒနာကိုတက်တာပြောက်ကင်းစေနိုင်ပါတယ်။နံပါတ်9ကတော့ဒိန်ဂျင်ဖြစ်ပါတယ်။ခေါင်းကိုက်ရတဲ့အကြောင်းရင်းတွေကတခုကတော့ကယ်ဆီယမ်ဓာတ်ချို့တဲ့လို့ဖြစ်နိုင်ပါတယ်။ဒိန်ဂျင်ဟာကယ်ဆီယမ်ကျွေဝတဲ့အာဟာရတစ်ခုဖြစ်ပြီးတနေ့ကိုဒိန်ဂျင်၄.5အောင်စအနည်းဆုံးတောက်သုံးတဲ့အမျိုးသမီးတွေဟာအစာမကြည်လေပွားခြင်းနဲ့ခေါင်းကိုက်ခြင်းတို့ကိုတတ်တာစီရဲ့လို့တွေးရှိထားပါတယ်။နံပါတ်8ကတော့အယ်မွန်ဆေးဖြစ်ပါတယ်။အယ်မွန်ဆေးကိုဗန်နာဆေးလို့လည်းခေါ်ကြပါတယ်။ဗန်နာဆေးနဲ့လုပ်ထားတဲ့အမုပ်ပဲသီးအစာတွေဟာအမိုင်နိုအက်ဆစ်ဓာတ်မြင့်မာပြီးတော့ဆီရိုတိုနင်ဆိုတဲ့အုန်းနောက်အတွက်ကောင်းတဲ့ဓာတ်မျိုးကိုထုတ်ပေးပါတယ်။မက္ကနီဆီယမ်ဓာတ်ပေါ်ကျွေဝတဲ့ဗာရန်ဆေးကိုစားပေးမယ်ဆိုရင်ကြွက်သားနဲ့သွေးကြောတွေကိုအနားရပြီးခေါင်းအောင်ခေါင်းနှောင်းမှုကိုတတ်တာစေမှာပါ။နံပါတ်9ကတော့ဖရဲသီးဖြစ်ပါတယ်။အရေရွှမ်းပြီးအချိုဓာတ်ပါတဲ့အသီးတစ်မျိုးကတော့ဖရဲသီးပါ။ရေဓာတ်ခန်းချောင်းမှုကိုလျင်မြန်စွာတတ်တာစေရာကြောင့်အုန်းနောက်အတွက်လိုအပ်တဲ့အောက်ဆီဂျင်ပို့ထုတ်ပေးလို့ခေါင်းကိုက်ခြင်းကိုလျှော့ပါစီမှာဖြစ်ပါတယ်။နံပါတ်10ကတော့သခွားသီးဖြစ်ပါတယ်။ရေဓာတ်ကျွေဝတဲ့အသီးတွေဟာခန္ဓာကိုယ်ရဲ့ရေလိုအပ်ချက်ကိုဖြည့်ဆည်းပေးတာကြောင့်ရေဓာတ်ခံလို့ဖြစ်တဲ့ခေါင်းမူခေါင်းနောက်တာနဲ့ထိုင်းမိန်းနာတွေကိုတတ်တာစေပါတယ်။အဲ့ဒီအတွက်ကြောင့်သခွားသီးကိုလည်းစားသုံးသင့်ပါတယ်။အစာလဲစေ၊ဆေးလဲအစာမို့ခန္ဓာကိုယ်အတွက်လိုအပ်တဲ့အသီးနှံတွေကိုစားသုံးပြီးကျန်းမာခြင်းဒုက္ခနဲ့ပြည့်စုံကြပါစေလို့One Channel ပရိသတ်ကြီးကိုဆုတောင်းမြတ်တာပို့သလိုက်ပါတယ်ရှင်။အချိန်ပြီးပြီးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။တရားပြောရှင်သောအချိန်များပိုင်ဆိုင်နိုင်ကြပါစေရှင်။